ပြီးမြန်မာနိုင်ငံကိုရုရှားကအဖွဲ့ရောက်နေတယ်လို့သိရတယ်။ရုရှားအဖွဲ့ရုရှားအဖွဲ့ကဘာလို့လုပ်တယ်လဲဆိုတော့မြန်မာနိုင်ငံမှာလာတဲ့အဖွဲ့က Ross Congress ဆိုတဲ့အဖွဲ့တဲ့သိရတယ်။ဒီအဖွဲ့ရဲ့ညှို့မှုဖြစ်သူ Alexander Sakibi ကိုဘာလို့မသိဘူးကျွန်တော်နာမည်မမျိုးတောက်ဘူး Alexander Sakibi ရဲ့ဘာမင်းနာမည်ဘေးမသိဘူးကြာနော်အဲ့တော့အဲ့ဒီဘေးပေါ့ဗျာသူရောက်နေတယ်ပေါ့မြန်မာနိုင်ငံကို Ross Congress ရဲ့ညွှန်ကြားမှုအဲ Alexander Sakibi ကိုသူရောက်နေတယ်လို့သိရတယ်။သူနဲ့အဖွဲ့ဥဆောင်တဲ့ဖွဲ့ရောက်နေတယ်။သူဘာလို့တာလဲဆိုတော့ပြောလို့လာတော့မဟုတ်ဘူးဗျာ။စီမိုင်းလို့လာကြတယ်လို့သိရတယ်။ပြောလို့လာမှုစရလို့လာကြ။အဲ့တော့သူ့ဒီ Mr. Sakibi ဥစုကမြန်မာနိုင်ငံဘာလို့တာလဲဆိုတော့တဲ့ဒီမြန်မာနိုင်ငံမှာရှိတဲ့နိုင်ငံစီးပွားနိုင်ငံယင်းနေ့မှာနိုင်ငံစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြောလို့ဝန်ကြီးနဲ့သူတို့အင်းနဲ့တိုင်မယ်ဆိုနေတယ်သူလုပ်တယ်။လုပ်ပြီးရမှာဘာတွေလုပ်လို့အသေးစိတ်မထုတ်ပြန်ရင်ပဲသူအစည်းအဝေးတိုင်မယ်လို့လုပ်တယ်။နောက်တစ်ခုကတခြားဘက်ဒီမြန်မာနိုင်ငံမှာခြားသောသက်ဆိုင်ရာဖွဲ့စည်းရေးစီးပွားရေးဖွဲ့စည်းရေးနဲ့ဆက်ဆက်ပြီးတွေ့လာရေးလုပ်တယ်လို့သိရတယ်။မထုတ်တဲ့ရင်းကိုခရီးမှာတိကျမထုတ်ပြန်သေးဘူးမြေကျွန်တော်တို့ခမန်းရတဲ့လောက်ကြားသိရတဲ့လောက်ကြားမိရတဲ့လောက်ဆိုရင်တော့ဒီအဖွဲ့ဟာတဲ့ပြီးခဲ့တဲ့ခေါက်ကအပူဆုံးကြီးမြောင်းမယ်တော့တက်ခဲ့တဲ့နောက်ဆုံးအစည်းအဝေးရှိတယ်။အဲ့ဒီအစည်းအဝေးရဲ့ဟိုသမရပူတင်နဲ့ရုရှားသမရပူတင်နဲ့တွေ့ခဲ့တဲ့အစည်းအဝေးပေါ့။အဲ့ဒီအစည်းအဝေးသမရပူတင်တွေ့ခဲ့တဲ့အစည်းအဝေးအဲ့ဒီအစည်းအဝေးရဲ့နောက်ဆက်တွဲဖြစ်နေရုရှားသမရပူတင်ကအထူးဆွေးနွေးလိုက်တဲ့အဖွဲ့လို့သိရတယ်။ဆိုတော့ဒီအဖွဲ့ကိုရုရှားသမရပူတင်ကနေပြီးတော့မင်းတို့ဒီမြန်မာပြည်ကိုသွားပေါ့မြန်မာပြည်ကိုသွားပြီးတော့ငါတို့ဒီနှစ်ဖက်တာဝန်ထားတဲ့ process လုပ်ငန်းစဉ်တွေကိုအလုပ်ငန်းစဉ်တွေကိုအခြေကျအောင်တွေးချသွားလို့စနစ်တကျသွားလို့လို့ဆိုပြီးတော့ဒါသူတို့ကိုဟို power ပေါ့ဟိုလူပိုင်ခွင့် power ပြည့်ပြီးတော့ထွက်လိုက်တယ်လို့အချမ်းချင်းချားရတယ်အဲ့လိုချားရတယ်ပြီးတော့အဲ့ဒီဖွဲ့ကမြန်မာပြည်ရောက်လာပြီးတော့သက်ဆိုင်ရာမြန်မာပြည်ကဖွဲ့စည်းပုံနဲ့တွေ့တယ်တွေ့ပြီးတော့သူကဒီညှိနှိုင်းတိုင်းတွေလုပ်ကြတယ်ပေါ့ဥမာသူတို့အဓိကရွေးချယ်ကဘာလို့ဆိုမြန်မာနိုင်ငံမှာအာဒီပင်လယ်ကြီးထွက်ကုန်ပစ္စည်းပေါ့ပင်လယ်ထွက်ကုန်ပစ္စည်းကြီးရုရှားကိုတင်ပို့ဖို့ကိစ္စဒါကိုသူတို့ကမဖြစ်မနေဒီမြန်မာဆန်ဖြစ်လာအောင်ပထမဆုံးမြန်မာဆန်ဖြစ်လာအောင်လုပ်ရမယ့်အလုပ်တွေဖြစ်နေဦးစားပေးဖြစ်နေစလုပ်နေပြီလို့သိရတယ်။မြန်မာနိုင်ငံရဲ့ဒီစိုက်ပျိုးရေးထွက်ကုန်တွေစိုက်ပျိုးရေးထွက်ကုန်တွေရဲ့တချို့ကြီးရုရှားကလိုအပ်တဲ့စိုက်ပျိုးရေးထွက်ကုန်တွေကိုပို့နိုင်မြန်မာဆန်ပို့နိုင်မှုအတွက်ကိုသူတို့စပြီးစီမံဆွေးနွေးမှုတွေလုပ်နေပြီလို့သိရတယ်။အဲနောက်တစ်ခုကကျွန်တော်တို့ဒီဘာလို့ဆိုမြန်မာနိုင်ငံရဲ့စွန့်ရင်လောင်လိုအပ်ချက်ပေါ့နော်စွန့်ရင်လောင်စာစီလိုအပ်ချက်ပေါ့ရေနံနဲ့သဘောတူမှုလိုအပ်ချက်နောက်တစ်ခုကစွန့်ရင်ဒုဖွဲ့မှုလုပ်ငန်းအဲမြန်မာနိုင်ငံရဲ့ဂျီနန်နဲ့သဘောတူမှုလိုအပ်ချက်ကတစ်နှစ်တစ်နှစ်ကိုဝယ်ဒီဇယ်3.5 million တန်လိုတယ်နော်ဒီဇယ်ကတစ်နှစ်တစ်နှစ်ကို3.5 million တန်လိုတယ်တဲ့ဓာတ်ဆီက2 million တန်လိုတယ်တဲ့မြန်မာနိုင်ငံကဟောအဲ့တော့ဓာတ်ဆီဒီဇယ် 5.5 million တန် more than 5.5 million တန်မြန်မာနိုင်ငံလိုတယ်ပေါ့အဲ့လိုလိုတော့အဲ့လိုလိုတဲ့ပမာဏကိုရုရှားဘက်ကနေပြီးတော့ဒီမြန်မာပြည်ကိုစစ်ဆင်မပြတ်ပို့ပေးကြီးပေါ့သူကစံပူကြည့်ရဲအဆင်ပြေတယ်။ okay ဆိုရင်တော့နောက်ထပ်ပူကောင်းတဲ့ပုံစံပါရှိမလဲ။စံတပ်ပူရအဆင်ပြေပြီးပူကောင်းမှာပါရှိမလို့စုံစမ်းတယ်ပေါ့။စုံစမ်းပြီးတော့ပူကောင်းတဲ့စနစ်နဲ့ပို့လို့ရမယ်နည်းလမ်းတွေသူတို့စုံစမ်းရှာဖွေတယ်။ပြီးရင်အဲအဲ့ဒီစနစ်ကိုအကောင့်ထဲပေါ်နိုင်အောင်ကြိုးစားမယ်ပေါ့။အဲ့တော့မြန်မာနိုင်ငံပတ်စံချီရေးကိစ္စမှာတော့သူကဒီယွမ်နဲ့နောက်ကရူဘယ်နဲ့နှမျိုးရဲ့တမျိုးနဲ့ချီနိုင်ဖို့သူပြန်တော့ရူဘယ်နဲ့ချီဖို့ရရုရှား MIR ကတ်ပေါ့။ကတ်နဲ့မြန်မာနဲ့တွဲပြီးအလုံးလို့ရအောင်လို့အဲ့ဒါကြီးအစ Operation Run အောင်လို့အစသူကလိုက်လို့နေတယ်လို့သိရတယ်။နောက်တစ်ခုကတော့မြန်မာနိုင်ငံမှာသူတို့ဒီစွန့်အင်တူဖို့မှုရမြန်မာနိုင်ငံနီးပညာအားနည်းတယ်အဲ့တော့တူဖို့မှုစွန့်ရင်နီးပညာတူဖို့မှုတွေအဲစွန့်ရင်တူဖို့မှုကဟိုတော့ရင်းနှီးဘောဘောတောင်းတူဖို့မှုကမြန်မာနိုင်ငံကနည်းနည်းလေးနီးပညာရနိုင်တယ်နိုင်တော့ဒီရုရှားရဲ့အကူအညီနဲ့စွန့်ရင်တူဖို့မှုကိစ္စတွေကိုကြီးကြီးမားမားလုပ်သွားဖို့ရှိတယ်ဒါကြောင့်ဒီနှစ်ကုန်ပြီးတော့လာမယ့်နှစ်မတိုင်ဘူးတစ်နှစ်တုန်းကလာမယ့်နှစ်ပေါ့နော်နောက်တော့ဆက်နှလာတွင်းနေမှာပဲတကယ်ကိုကြီးမားတဲ့ရင်းနှီးတိုက်လို့သဘောတောင်းမှုတိုက်လို့အဲ့လိုမျိုးကြီးတွေအကြီးကြီးတွေတွေ့နိုင်ကောင်းတွေ့နိုင်ရမယ်လို့ယူဆရတယ်အဲဒါဆိုမြန်မာနိုင်ငံရဲ့အနေနဲ့ကြီးကြီးမားမားနဲ့ကောင်းတယ်လို့ပြောလို့ရတယ်ပေါ့အဲဒါကြောင့်မလို့သူကရင်းနှီးတိုက်တွေတဘောတဘောတောင်းတိုက်တွေအကြီးကြီးဟိုအကြီးပါးတိုက်တွေတွေ့နိုင်ရရှိရလို့ခံမရတယ်ဒါရုရှားဘက်ကလည်းခံမထားတယ်ပေါ့နောက်တစ်ခုကကျွန်တော်နိုင်ငံမှာဒီတဘောတင်စားတာတူဖို့မှုအကြောင်းမြက်ပေါ့အကြောင်းမြက်တဘောတင်စားတူဖို့မှုမှာလည်းကျွန်တော်နိုင်ငံတူဖို့မှုကစနစ်မကျဘူးစနစ်မကျပြီးတော့အကြောင်းမြက်တူဖို့မှုနဲ့အပြင်စနစ်မကျတဲ့အပြင်အကြောင်းမြက်တွေကိုတန်ကြီးကိစ္စတွေမှာတော်တော်ပြဿနာတက်ခဲ့တယ်အချိန်တော့ဆိုရင်ねကျွန်တော်ကြားခဲ့မှာပေါ့ကြောက်စိမ့်နဲ့ပတ်သက်တဲ့အားမှာကျွန်တော်နိုင်ငံထွက်တဲ့ကြောက်ကကြောက်စိမ့် quality အပြည့်မရကြောက်စိမ့်မှုမရကျွန်တော်တို့ဘယ်လိုခေါ်လဲဗရမားလို့ခေါ်မလားအဲ့လိုခေါ်မလားဘာကြောက်တမျိုးပဲကျွန်တော်နည်းနည်းမှတ်မှုမင်းမလို့အောက်တယ် sorry အဲ့တော့အဲ့ကြောက်တမျိုးဆိုရင်သူကမြန်မာဘက်ကတချို့တွေကကြောက်တူပြီးတော့အဲ့ကြောက်တွေကမဲမဲကြီးဘယ်လို့မှသုံးလို့မရဘူးထင်လွတ်ပြေးပေမဲ့အဲ့ကောင်တွေကထိုင်းဘက်ကိုရောက်သွားတယ်ထိုင်းကနေမီးပြန်ထပ်ဖို့ခဲ့တာထိုင်းရဲ့ပညာမီးပညာနဲ့မီးဖို့ခဲ့တာတခါလေလုံးဝဗရမားပေါ့ကောင်းကောင်းအရင်သူနေတဲ့ဗရမားအရင်သူနေတဲ့ဗရမားတွေဖြစ်ကုန်တယ်ဆိုတော့မြန်မာထွက်တဲ့ဟာတွေကအရင်တုန်းကပုံစံမျိုးမျိုးဖြစ်ပြီးတော့သူ့ကိုမီးပြင်းတိုက်ပြတ်တိုက်ပေးရမျိုးလို့ရှိတယ်လို့သိရတယ်။မီးပြင်းတယ်ပေါ့လေ။တိုက်ရအဲ့တော့မှသူဗရမားဖြစ်လာတယ်ပေါ့။
ဆိုတော့အဲ့အမှုကြီးမြန်မာနိုင်ငံမှာတချင်နီးပြန်နောက်ကျခဲ့တဲ့အတွက်အဲ့လိုအရေးကုန်ကြီးရထွက်သွားပြီးဟိုကလည်းဟိုကမြန်မာနဲ့ချီတန်သွားတာတွေရှိတယ်။မြန်မာပြည်ထွက်တော့ပြန်15လုံးသိန်းစင်နဲ့ထွက်သွားပြီးတော့ဟိုကလည်းကောတန်းပေါင်းဘူးလောက်10သန်း15သန်းတန်းစဲအဲ့လိုဖြစ်ကုန်တယ်။မြန်မာနိုင်ငံတတိယတယောက်ဆိုလို့ရှိရင်ရောင်းလာမြန်မာပြည်ကသူရောက်တဲ့ဟာဒေါ်လာ20သန်းနဲ့ရောင်းလာသူမြန်မာနိုင်ငံရောက်သွားပြီးတော့သူကျွန်တော်တို့ဟာရှန်ဟိုင်းဘက်မှာတော့ပြန်တွေ့တာတဲ့သူရှန်ဘက်သွားကြည့်တာဒေါ်လာ100တန်းတရာကျော်သွားတယ်တဲ့သူရောက်မှ20သန်းဒါမှမဟုတ်တန်းတရာကျော်သွားတယ်ဘာလို့ဆိုသူတို့ကဒီဟာကိုဘယ်တော့တန်းအောင်လုပ်တတ်တယ်ပက်ကေ့ချ်လုပ်တတ်တယ်စနစ်ဖန်တီးရတယ်အဲ့တော့ပြောချင်တာကဒီကျွန်တော်နိုင်ငံမှာနည်းပညာတစ်ဆင့်နေတယ်တစ်ဆင့်မကောက်ဘူးကြာအရှင်များတော့နေပါတော့တန်း20ကျော်တန်းနေပြီစီဟိုမှာတန်းတရာကျော်တန်းတော့ဟိုကလုံနိုင်တော့ဆိုတော့နည်းပညာ20 30နေနေတဲ့သဘောရှိတယ်နေနေတော့ဒီဟာကိုသူတို့မြန်မာဘက်ကလည်းအဲ့ဒါကိုအဲ့နေရတဲ့ဒီရုရှားလိုမျိုးကလည်းအဲ့ဒါကိုစိတ်ဝင်စားတယ်သူတို့ဒီ PLA တစ်ခေါက်ကလည်းကျောင်းရဲ့ပြပွဲကိုမြန်မာနိုင်ငံမှာကျင်းပတယ်ကျောင်းရဲ့ပြပွဲရုရှားရဲ့လာလိမ့်လာတယ်ဝေရမွေရာထက်သူလိမ့်လာတယ်သူဘာလို့လိမ့်ရမလဲဆိုသူတို့ကြည့်တယ်ပြီးရင်နောက်သူတို့သဘောပေါက်သွားတဲ့အခါကျတော့လာပြီးတော့ဒုတိယတစ်ခေါက်ဖြစ်နေရုရှားမှာတော့ပြီးကျောင်းရဲ့ပြပွဲတခုလုပ်ဖို့လည်းပြင်ဆင်နေရလို့ကြားရတယ်အဲ့ဒါပြီးတော့ရုရှားမှာကျောင်းရဲ့ပြပွဲလုပ်တာပြီးရင်တော့သူဘာလုပ်မလဲဆိုရင်အဲ့ကျောင်းရဲ့ပြပွဲပြီးရင်တော့သူဘာလို့ဆိုကျောင်းမြေတည်ရသားတူဖို့မှုနဲ့ပတ်သက်ရင်မြေပညာနဲ့တူဖို့တာပေါ့အခုဒီမှာတောင်ချူတောင်ချူလို့ခံယူတဲ့ဆိုင်အောက်ကိုဖောက်ပြီးတောင်းလည်းမပြူဘူးတောလည်းမပြူဘူးအောက်ကိုဖောက်ပြီးဝင်တူတာမျိုးကအစဖြစ်လာနိုင်မလားပေါ့နော်ဆိုတော့တဘာပောင်းနေထိခိုက်မှုနေသေးအနည်းဆုံးနည်းနဲ့ကြောက်ရရနေတူဖော်တဲ့လုပ်ငန်းကိုဖြစ်သွားအောင်လုပ်မလားပေါ့အခုကျွန်တော်တို့ဖားကန်တော်တော့ကြည့်တောင်ချူတောချူချူဖြစ်တာလေဖြူပြီးတောင်တောင်ပြုံးပြီးတောင်ပြုံးပြုံးပြီးတောင်ပြုံးပြုံးပြုံးနေရလက်ထက်ဒီမှာတောင်တွေတောတွေပြုံးပြီးတော့တခါတည်းဆုတ်ပြတ်တက်ကုန်တာပေါ့အဲ့တော့အခုအဲ့အမျိုးအစတောင်တွေတောတွေဖြူရမယ်အစတောင်တွေတောတွေကအောက်ကနေဖောက်ပြီးတော့နှိုက်ပြီးရှာတာမျိုးလုပ်မလားဆိုတာမျိုးကအစမျိုးစုံတို့ဉာဏ်ရည်ပညာရစဉ်းစားချမယ်ပုံပေါ်ပါတယ်။ဒါကြောင့်ရုရှားအုပ်စုကြီးကဒါကိုပြင်ဆင်နေတယ်လို့သိရတယ်။အဲ့တော့ဒါကရုရှားဖွဲ့ရဲ့မြန်မာပြည်ရောက်လာပြီးတော့တိုင်ပင်နေတဲ့ကိစ္စတွေပေါ့ဗျာ။နောက်တစ်ခုကတော့ကျွန်တော်တို့ဒီနောက်တစ်ခုကကျွန်တော်တို့ဗန်ဒန်ရေးကိစ္စပေါ့။ဗန်ဒန်ကိစ္စကြတော့ကျွန်တော်တို့နိုင်ငံမှာကမြန်မာနိုင်ငံကဒီဒေါ်လာ300မှုကန့်သက်ခံထားရတဲ့အချိန်မှာရုရှားနဲ့တရုတ်နဲ့အမိဆက်ဆုံးပူးပေါင်းပြီးတော့ကျွန်တော်တို့ရုရှားငွေတရုတ်ငွေနောက်တခြားဘက်ဒီကျွန်တော်တို့ online ဖြစ်မဲ့နိုင်ငံငွေကြီးကိုပဲကျွန်တော်တို့ဆက်ဆက်ပတ်သက်တဲ့နိုင်ငံချင်းကြားမှာအဲ့ငွေကြီးကိုပဲအဓိကသုံးဆိုးမယ်ဆိုတာမျိုးကိုအညှိနှိုင်းတိုင်ပင်ကိစ္စတွေလည်းဖြစ်လာလို့ရှိတယ်။အဲ့တော့ရုရှားပြီးခဲ့ရုရှားရဲ့ဒီအကြီးကျယ်ပေါ့အဲ့ဒီ Ross Congress ရဲ့ညွန့်ညွန့်လာတယ်ဆိုတော့ဒီဖွဲ့ကဒီဖွဲ့လာတယ်ဆိုတော့ဒါသူတို့ကဒါဒီကိစ္စတွေလုပ်ဖို့ပေါ့။အဲ့တော့ဒီဖွဲ့ရဲ့အလားအလာကြီးတယ်ဆိုဒီဖွဲ့ကလည်းမြန်မာနိုင်ငံမှာဆိုရင် MIC လို့ပေါ့။မြန်မာ Investment Commission လို့မျိုးပေါ့။ဒါဆိုတော့ MIC ရဲ့လုပ်ငန်းကပါဝါဖူးအပြည့်ရှိတယ်ဗျ။ဆိုအဲ့ဒီမျိုးရှိသူမျိုးပဲရုရှားမှာလည်းဒီ World Congress ကလူပတ်မှုအပြည့်ရှိတဲ့အထက်ဖြစ်တယ်ပြီးတော့ဒီရုရှားလာတဲ့ကိုညွန်မှုကိုယ်တိုင်ကလည်းရုရှားသမ္မတပူတင်အမိန့်နဲ့ညွှန်ကြားခြင်းနဲ့တာဝန်ညွှန်ကြားခြင်းနဲ့လာတာလို့သိရတယ်အဲ့တော့ဘာပြီးတော့ဒီလာတဲ့အခင်းချင်းကနေပြီးတော့အတိပွင့်ကြီးဘာရမလဲတော့ဆိုတော့ကျွန်တော်လည်းစောင့်ကြည့်ရမှာဖြစ်တယ်ဒါမှမဟုတ်တော့လေကျွန်တော်တို့ဒီနေ့လာလို့ဒီနေ့မဟုတ်ဘူးဒီနေ့ရတယ်ဆိုတာဟိုတချင်းတော့ကြီးညာနဲ့ရင်းမြစ်မှာမရှိ